နေရပါသောကြောင့်စစ်စင်အလေးရောက်ပါပြီ။မြန်မာနိုင်ငံမှာစစ်ကောင်စီကစတင်ပြီးတော့အကောင့်ထည့်ဖို့နေပြီဖြစ်တဲ့စစ်မှုထမ်းဥပဒေကမြန်မာတနိုင်ငံလုံးမှာရှိနေကြတဲ့လူငယ်တွေနဲ့မိဘတွေအတွက်စိတ်ပူပန်သောကရောက်စေပြီးတော့နိုင်ငံရဲ့ခြားဒေသစုံကိုပုံစံမျိုးစုံနဲ့ထွက်ခွာနေကြတာဖြစ်ပါလိမ့်။ဒီထဲမှာမြန်မာနဲ့အိန္ဒိယနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံစီကိုလူတွေအများပြားသွားရောက်ကြလေဖြစ်ပါလိမ့်။ထိုင်းနိုင်ငံကိုရောက်တဲ့အခါမှာလေကလေးတွေရဲ့ပညာရေးကအစားကျန်းမာရေးစောင့်ရှောက်မှုအစုံစီစဉ်လှုပ်ဆောင်စရာတွေကအများကြီးရှိနေသေးတာပါမြန်မာပြည်သားတွေအတွက်မင်းညိုလွင်ကအခုတစ်ပတ်နေရာပေါင်းစုံကျန်းစုစီမှာတင်ဆက်ပေးထားပါတယ်ရှင်မြန်မာနိုင်ငံမှာကြုံတွေ့နေရတဲ့လက်ရှိအခြေအနေအခက်အခဲတွေကြောင့်နိုင်ငံကိုဆွန့်ခွာလာကြတဲ့မြန်မာပြည်သားတိုင်းရင်းသားလူမျိုးပေါင်းစုံကိုထိုင်းနိုင်ငံဒေသအနှံမှာတွေ့ကြရပါတယ်။အခုနောက်ပိုင်းထွက်လာကြသူအများစုကစစ်မှုထမ်းရမယ့်ဥပဒေမှာအကျုံးဝင်တဲ့18နှစ်ကနေ35နှစ်အထိအရွယ်လူငယ်တွေဖြစ်ကြပါတယ်။တချို့ဆိုရင်ပညာရေးတပိုင်းတစ်စားနဲ့တင်းရှောင်လာကြရတာမို့သူတို့အနေနဲ့ပညာရေးအတွက်ဘယ်လိုရှေ့ဆက်ကြရမလဲဆိုတဲ့စိုးရိမ်မှုတွေကလည်းရှိနေကြရတာပါ။ဒီနိုင်ငံရေးအာဏာသိမ်းမှုကြောင့်ထွက်ပြေးလာတဲ့လူတွေစစ်မှုထမ်းကြောင့်ထွက်ပြေးလာတဲ့လူတွေအဲဒီလူတွေအတွက်ကဒီမှာတော့ကြောင်းနေရတော့အမျိုးမျိုးရှိပါတယ်တကယ်လို့ပတ်စံတတ်နိုင်တဲ့မိသားစုအတိုင်းဝိုင်းဆိုရင်တော့ကိုယ့်အတွက်ရွေးချယ်စရာကြောင်းနေအများကြီးရှိတယ်တကယ်လို့ပတ်စံတော့မတတ်နိုင်ဘူးအလုံးလွဲလို့ရင်းနဲ့အာရှာပြီးတော့တက်မယ်ဆိုရင်လည်းအဲဒီလိုကြောင်းနေရှိပါတယ်အခက်ချင်းတွေနည်းပြီးတော့အချိန်အများကြီးမသုံးရတဲ့ကြောင်းနေဆိုရင်လည်းကျွန်တော်ကြည့်တာလောလောဆယ်ဆိုရင်ကျွန်တော်လာငံဖယ် University ပေါ့နော်သူတို့ဆိုလို့ရှိရင်အဲကျောင်းအကြီးတွေလည်းအရင်မများဘူးပြီးလို့ရှိရင်မေဂျာတွေလည်းကိုအာရွေးချယ်ပြီးတော့တက်လို့ရတဲ့မေဂျာအနည်းငယ်ရှိတယ်အဲဒီကျောင်းတွေကြတော့လည်းအဲလိုမျိုးကျောင်းတွေလည်းရှိတယ်အဓိကကတော့ဒီမှာကတော့ဘာပဲဖြစ်ဖြစ်ဘယ်လိုကျောင်းအောင်ပဲတက်တယ်ဘာသာစကားတစ်ခုပေါ့နော်ထိုင်းဘာသာစကားကတော့မဖြစ်မနေတက်ထိုင်းရင်ပို့ပြီးတော့ဒီလိုရောက်လာရင်အဆင်ပြေဆုံးပါအကောင်းဆုံးတော့ထွက်လာကြပြီမထိုးတော့ဘူးဆိုနေလို့မှမဖြစ်တဲ့အနေထားဆိုတော့ရောက်လာပြီဆိုတော့ဒီမှာအဓိကအရင်ဆုံးက survive ဖြစ်အောင်ကြိုးစားမှာတော်တော်များများကတော့ပြောရမယ်ဆိုလို့ချင်းဟိုစီးပွားရေးပညာဒီမှာအလုံးမလုံးပဲနဲ့ထိုင်စားနေလာရအောင်ဟိုစီးပွားရေးကောင်းတဲ့လူကမပါဘူးအများစုကကြတော့ဟိုနေလို့ဘလို့မှမဖြစ်တော့ဘူးမဖြစ်မနေထွက်ရမယ်ဆိုတော့ထွက်လာကြတယ်လူတွေသူတို့ကတပိုင်းเนาะနောက်တပိုင်းကကြတော့လူနည်းစုကတော့မိဘချမ်းသာတယ်အထောက်ပံ့ရှိတယ်မိဘတွေကသားသမီးတွေစိတ်မချတော့ Okay မင်းတို့ဒီမှာသွားနေကြတက်သူတွေသွားတက်ကြဒီမှာနေကြအဲ့လိုလူတွေကတပိုင်းရှိတယ်ဆိုတော့မိဘချမ်းသာတဲ့လူတွေကတော့သိကိစ္စမရှိဘူးသူတို့ကတက်သူတက်ဆက်တက်လို့ရတယ်နေလို့ရတယ်တချို့တွေဆိုလို့ချင်းဒါဆိုကလေးတွေအခုတွေကတကယ်အခုမထွက်သေးရင်တော့မှပဲဒီမှာဆက်နေဖို့အတွက်သူတို့ကလှမ်းပြီးတော့ဒီမှာတက်သူပဲဖြစ်ဖြစ်နောက်ဆုံးပြောရရင်တက်သူမတက်ရင်တော့မှပဲဒီမှာပဲထိုင်လာနာနေကွန်ဒိုငှားပေးထားတယ်ဝယ်ပေးထားနောက်ဆုံးဝယ်ပေးထားတဲ့မိဘရေတော့ရှိတယ်ဝယ်ပေးထားတဲ့မှာလာနေကြအဲ့လိုအတိုင်းဝိုင်းနေတာကတော့သူတို့တက်ကတော့တက်ပြီးတော့မထောင်းတာလောက်နေလို့ထိုင်လို့ရတယ်ပညာဆက်သွားလို့ရတယ်အများစုကကြတော့ပတ်စံမရှိဘူးပတ်စံမရှိတဲ့အခါကျတော့ကျွန်တော်တို့အကောင်းဆုံးကြံပြင်းနေတာဆက်ပြီးတော့လေးလာစူးစမ်းလေးလာပေါ့တော့တိကတက်ခါဒီမှာနေနိုင်အောင် survive ဖြစ်နိုင်အောင်စူးစမ်းတက်နိုင်သလောက်စူးစမ်းပြီးလို့ချင်းခုနကလိုအပ်တဲ့ရေချင်ကွက်ကိုဒီချိန်မှာဖြည့်ထားပါတော့ဒီတိုင်းတိုင်းပြရတော့ဒီလိုဖြစ်သွားလို့ဒီမှာလာနေတယ်ဒီမှာလည်းပဲဟိုဘာမှမလုပ်ဘဲနဲ့ကိုယ့်ရဲ့တိုးတက်ကြတိုးတက်ကြအောင်ဆက်မလုပ်တော့ဘဲနဲ့လေလွတ်နေမယ်စာပညာကုကုသင်ဘာသာစကားသင်ရတဲ့နေရတဲ့နည်းနဲ့ကွက်ကို improve ဖြစ်အောင်ကွက်ကိုတနေ့တနေ့improve on ကြိုးစားနေအခွင့်အရေးကတနည်းနည်းမှပေါ်လာမှာမဟုတ်တဲ့အခွင့်အရေးပေါ်လာတဲ့အချိန်မှာကိုယ့်ဘက်က ready ဖြစ်နိုင်ဖို့ ready ဖြစ်နေဖို့ကိုကြိုးစားဖို့ပဲပြောချင်တာပေါ့နော်တချို့တွေကတော့ကလေးငယ်တွေပါခေါ်ပြီးမိသားစုလိုက်ပြောင်းရွှေ့လာကြတာမို့ကလေးငယ်တွေရဲ့ပညာရေးအတွက်လည်းလုံမှန်ကြရပြန်ပါတယ်ပြောရရင်ဒီမှာကကလေးတွေကျတော့နှစ်ခုရှိတာပေါ့နော်ရွေးချယ်စရာတချို့ကလေးတွေကတော့မိသားစုတွေကဒီမှာအိမ်ထောင်ကြတယ်ကလေးတွေမွေးထိုင်းမှာပဲမွေးတော့ဒီထိုင်းဆေးရုံတွေကနေပြီးတော့မွေးစင်းထုတ်ပေးထားတဲ့ကလေးတွေရှိတယ်တချို့တွေကတော့လည်းမြန်မာပြည်မှာမွေးပြီးတော့အခုမှနိုင်ငံရေးမကောင်းမှဒီဘက်ကိုပြောင်းလာတဲ့ကလေးတွေရှိတယ်ဆိုတော့နှစ်မျိုးလုံးကတော့နှစ်ခုလုံးကတော့နှစ်ယောက်လုံးကတော့အကြောင်းတက်လို့ရတယ်ပေါ့မွေးစင်းရှိတဲ့ကလေးလည်းတက်လို့ရသလိုမွေးစင်းမရှိတဲ့ကလေးလည်းထိုင်းမှာအကြောင်းတက်လို့ရတယ်ဥပမာဒီထိုင်းအစိုးရဖွင့်ထားတဲ့ကျွန်တော်တို့ဒီအကြောင်းတွေအစိုးရအကြောင်းတွေအမမို့ရင် NGO တို့က NGO တို့ဘာလို့ဖွင့်ထားတယ်အကြောင်းတွေရှိတယ်။အဲ့လိုအကြောင်းတွေမှာကိုယ်တိုင်သွားရောက်ပြီးတော့ရှောက်ပြီးတော့တက်ခွင့်ရှိတယ်။ဘယ်လိုပြောမလဲ International High School တွေရှိတယ်ဒီမှာ။ဆိုတော့ငယ်ငယ်ကလေးငယ်တွေလည်းရှင်းပြရင်ငွေကြေးတက်နိုင်တဲ့အတိုင်းအဝိုင်းတွေပေါ့နော်။အဲ့ဒါတွေကတော့ရွေးချယ်စရာအများကြီးရှိပါတယ်ဟုတ်စိတ်ပူကြတော့မလိုပါဘူး။
ဒီကပြဿနာဘာလဲဆိုရင်တော့ဟက်ဆာဗစ်ပေါ့ဒီဆာဗစ်တွေကိုဘယ်လိုပေးနေလဲဆိုတော့လိုက်ရှာရတဲ့ပြဿနာနောက်တစ်ခုကကျတော့ဟိုចောင်းចောင်းတက်ဖို့အတွက်ចောင်းသားအနေနဲ့လာကြတယ်ဒီကိုရောက်လာပြီးတဲ့အခါမှာ ဟိုခုခုပြဿနာပေါ်ရင်ပေါ့ဘယ်နေရာမှာသွားပြီးတော့မေးပြီးကိုယ်ကမလဲဆိုတာရယ်ဘယ်အက်စပတ်ကိုသွားပြီးတော့ကွန်ဆာလုပ်ရမလဲဆိုတဲ့ပြဿနာတွေပေါ့အဲ့ဒါကိုအားလုံးကိုခြုံပြီးပြောလိုက်လို့ရှင်တော့ကျွန်တော်တို့ကတော့အဆက်ဆက်ပဲလက်တီပါဒီအဆက်လုပ်တဲ့နေရာမှာတော့ပြဿနာအများကြီးရှိတယ်ဒါပေမဲ့ နေကတော့သူတို့ဒီနေချမ်းဟိုထိုင်းတဲ့မြန်မာပဲဟိုနေကနေတယ်ပဲဘယ်လောက်ပဲပြောပြောနေချမ်းမတူကြပါဘူးမတူကြဘူးနောက်ရင်ဂျင်းမှုပုံစံချင်းလည်းမတူကြဘူးမတူတဲ့အခါကျတော့အဟိုတခါတလေကျတော့လေဟိုတချို့လူငယ်တွေပဲဖြစ်ဖြစ်ပေါ့အဲဒါမို့လောက်သမားတွေထဲမှာဒါတချို့ကကျတော့လေ fear of deportation ပေါ့နော်ဟိုမိမိနိုင်ငံကိုပြန်ရမှာစိုးရိမ်တာမျိုးလည်းရှိတယ်အဲတခါလီမှာကျတော့လေ legal status အရာဆိုလို့ရှိရင်တချို့ကဒီတိုင်းပြေးလာပြီးတော့မှအဖမ်းခံမှအကြောက်လို့လည်းရှိတယ်အဲ့ဒီခါကျတော့များသောအားဖြင့်ကျန်းမာရေးဆိုင်ရာကိစ္စရပ်တွေကိုသူတို့ကသူတို့ဖြေရှင်းလိုက်ကြတာများပါတယ်ဗျာ ရှောင်းတခင်ပြားနာမှုနေထိုင်မကောင်းမှုစတဲ့ကျန်းမာရေးပြဿနာအသေးစားတွေအတွက်တော့မခက်ခဲလှပေမဲ့နာတာရှည်ယောဂါပါလာတဲ့သူတွေအတွက်ကတော့ကိုယ်မှာခိုင်လုံတဲ့နေထိုင်ကုသခွင့်အထောက်အထားတွေမရှိရင်ငွေကြေးမတတ်နိုင်ရင်အခက်အခဲတွေကြုံကြရနိုင်ပါတယ် ကျွန်တော်တို့ကကျန်းမာရေးဘိုင်းကိုကြည့်မယ်ဆိုတော့နှစ်ပိုင်းရှိတာပေါ့နော်ပထမတစ်ပိုင်းကတော့ဘာလဲဆိုတဲ့အခါကျတော့သူဟာ ဒီတိုင်းကိုရောက်ပြီးမှဖြစ်တဲ့ကျန်းမာရေးပြဿနာလားဒါမှမဟုတ်လို့ရှိရင်ဟိုကိုထွက်လာတဲ့အာဟိုမိခင်နိုင်ငံမှာတဲ့ဟိုဟာဖြစ်လာတဲ့ကျန်းမာရေးပြဿနာလားဆိုတော့ပေါ့ဟိုမှာကျွန်တော်မူတည်ပါတယ်နောက်ခုစလုံးကတော့သူ့ရဲ့ဟိုဘယ်လိုပြောရမလဲသူနဲ့ပတ်သက်တဲ့အခက်အခဲတွေအတားအဆီးတွေကတော့ရှိသေးပါပဲဥပမာဆိုလို့ရှိရင်ကျွန်တော်တို့ HIV positive ပေါ့ HIV positive ဖြစ်တဲ့လူငယ်တယောက်အနေနဲ့ဒီဘက်ကိုရောက်လာတဲ့အခါကျတော့ဒီဘယ်နေရာမှာ ARD ရမလဲ ARD ကိုဘယ်နေရာအနေနဲ့ထုတ်လို့ရမလဲဒါမှမဟုတ်လို့ရှိရင်လည်းတခြား service တွေပေါ့ prevention service တွေဘယ်ရရမလဲဆိုတာဟိုပြဿနာဖြစ်သွားပါတယ်တော်အလုပ်သမားအနေနဲ့တရားဝင်အလုပ်သမားကလည်းရှိရ work permit လည်းရှိပြီးလာကြတဲ့လူတွေအတွက်ကတော့သူတို့ရှိမှရှိတဲ့အဲဒီ health insurance system တွေကသူတို့ကာကွယ်ပေးထားပေမဲ့ဂျားထဲမှာဟို status legal status ပုံစံမျိုးလည်းတခြားမရှိသေးဘူးဆိုရင်တော့နည်းနည်းပြဿနာရှိတယ် သားစုလိုက်တန်းပြီကဆုံခွာခဲ့သူတွေအတွက်နောက်ထပ်အရေးပါတဲ့အကြောင်းတစ်ခုကတော့နေထိုင်စရာပါငွေကြေးပြေဆုံးသူအများစုကတော့ထိုင်းမှာကွန်ဒိုတိုက်ခန်းတွေဝယ်ကြပါတယ်ကွန်ဒိုဝယ်တော့မယ်ဆိုရင်ပထမဦးဆုံးစစ်ဆေးရမှာကသူတို့အပ်တဲ့အေဂျင့်ပေါ့နော်ကွန်ဒိုဝယ်ပေးတဲ့အေဂျင့်ကဘယ်လောက်ထိထိုင်းနိုင်ငံမှာယင်းနီးကျွမ်းကျင်သိရှိတဲ့အေဂျင့်ဖြစ်တယ်လဲဥပဒေကိုဘယ်လောက်
agency ကို AMET agency ਆ ဒီဘလောက်ထိကိုထိုင်းနိုင်ငံနဲ့ရင်းနှီးပြီးတော့ location တွေကိုဘလောက်ထိဟိုအားပြောပေးနိုင်လဲ idea ပေးနိုင်လဲအကြံပေးနိုင်လဲဘလို့နေရာမှာဝယ်ရင်ကိုယ့်အတွက်သက်တော်တယ်လဲပြောပေးနိုင်တဲ့ agency လိုမျိုးရွေးချယ်စီ connection အငှားမြေကွက်မှာစောက်ထားရလားဘိုးဘွားပိုင်မှာစောက်ထားရလား free home မှာစောက်ထားရလား risk home မှာစောက်ထားရလားအရန်ရေးကြည့်ရရှင်အားဈေးတက်တာလဲဆိုတိုင်းနဲ့လဲမဝယ်မိစေချင်ဘူးဈေးတက်တာလဲဆိုတာအဲ့ဒီခွန်ဒိုကဘာကြောင့်ဈေးတက်တာလဲလမ်းမဆက်သွယ်ရေးကြောက်လားဒီခွန်ဒိုကြီးဟိုဟာပေါ့ဆောက်လုပ်ရေးမကောင်းလို့လူတွေတိတ်မဝယ်စားတာလားပေါ့နော်အဲဘာပြဿနာတွေရှိလဲတချို့ကလဲခွန်ဒိုကြီးတစ်လုံးဆောက်လိုက်ပြီးပြီးခန့်နေတော့မှအစိုးရနဲ့ညှိတာမျိုးဒီစီပင်နဲ့ညှိတာမျိုးလမ်းမဖောက်ပေးတာမျိုးလမ်းဟိုဟာမပေးဝင်တာမျိုးအဲ့လိုမျိုးတွေရှိဖူးတယ်ပေါ့နော်ထိုင်းခွန်ဒိုတွေမှာလည်းအဲ့လည်းစုံစမ်းလေ့လာဖို့အရေးကြီးတယ်ဝယ်ပြီးတော့ဟိုဟာပေါ့နော်ဈေးသက်တာတဲ့ဟာကိုပဲရင်းနှီးမြှုပ်နှံဖို့ဆိုတော့ရွေးဝယ်လိုက်တယ်အဲ့ဈေးသက်တာတဲ့နေရာကဘလို့ location လဲအငှားလွယ်တဲ့ဟာလားပြန်ရောင်းရောအမြန်ရမှာလားဒါကိုလည်းသေချာလေးလေ့လာရတယ်ရှင်ဟုတ်ကဲ့2024ခုနှစ်အရှေ့ပိုင်းမှာတော့မြန်မာပြည်သားတွေဟာဗန်ကောက်မြို့ပေါ်မှာလောက်တာတိုက်ခန်းတွေဝေချပေမဲ့အခုနောက်ပိုင်းနယ်မြို့တွေမှာပါဝေတဲ့သူတွေရှိလာတယ်လို့အခြေခံလူဒန်းစားတွေပါဝေနိုင်မဲ့တံပိုးတင်အိမ်ယာတွေပါရောင်းချနိုင်အောင်ပြင်ဆင်လာတာတွေလည်းရှိလာပါတယ်
သူတို့အတွက်ကိုတကယ်ဘတ်ဂျက်အိမ်ရပါတော့အဲ့အတွက်ကိုလည်းချင်းမိုင်ဘက်မှာတော့အကောင့်ထဲပေါ်နေပြီရှင်ဘဏ်ကောက်မှာပဲမြေနေရာတွေရှာနေတုံးကြည့်နေတုံးပေါ့နော်ကိုဟိုပါပေါ့တချို့ကလည်းမြန်မာပြည်မှာအရန်ဟိုပါပစံရှိရဲ့ဒီနိုင်ငံကိုရောက်နေတဲ့မြန်မာတွေအတွက်ဘလို့ကူညီပေးရမလဲဆိုတာစဉ်းစားတဲ့သူတွေအများကြီးရှိရဲ့ရှင်ပညာရေးအတွက်ရောနေထိုင်ဖို့အတွက်ရောကျမတို့ဟိုမြန်မာတွေအချင်းချင်းစဉ်းစားပေးတဲ့သူတွေရှိတယ်အဲ့လိုမျိုးရှိရဲ့သူတွေတက်နိုင်တဲ့သူတွေမြန်မာပြည်မှာလည်း construction လုပ်ဖူးနေတဲ့သူတွေပေါ့လုပ်နေတဲ့သူတွေအဲ့လိုစီးပွားရေးအရင်းရှင်တွေဟာဒီထိုင်းနိုင်ငံမှာလည်းကိုရီးယားမြန်မာတွေအများကြီးတန်းချီအများကြီးရောက်နေတဲ့အတွက်ကိုဒီမြန်မာတွေအတွက်ကိုဘာလုပ်ပေးရမလဲဆိုတာစဉ်းစားကြတယ်ကျမတို့ဟိုဟာစကားဝိုင်းတွေပြောဖူးတယ်ဒီအတွက်ကိုအကောင့်ထဲပေါ်နေတယ်ချင်းမိုင်ဘက်မှာတော့အကောင့်ထဲပေါ်နေပြီလောဆယ်မကျင်ညာရသေးတာဟုတ်ကဲ့အခုလိုမိသားစုလိုက်ရောတူချင်းရောထိုင်းနိုင်ငံကိုရောက်လာကြတဲ့အခါလူငယ်တချို့ကလည်းတိုင်းတစ်ပါးမှာအဆင်မပြေမှုအခက်အခဲတွေနဲ့ကြုံကြရပါတယ်အကောင်းဆုံးပြောချင်တာကတော့တယောက်တည်းစိတ်တက်တွေကြာပြီးတော့ကိုယ့်အခန်းထဲမှာကိုယ့်အခန်းထဲမှာကိုယ့်ကိုနေကူးနေရမှာမနေပြီးစိတ်တက်ကြာမနေနဲ့ဒီမြန်မာကျွန်တော်တို့ဘန်ကောက်မှာမဖြစ်ဖြစ်ဘန်ကောက်ဖြစ်ပါမယ်ဆောက်ချင်းမှာမြန်မာ community အများကြီးရှိတယ်ဆိုတော့ဆက်သွယ်ပြီးလို့ရှိရင်တယောက်နဲ့တယောက်နဲ့နက်ကွက်လေးတွေဝင်ဒီ community တွေဝင်ပြီးတော့เนาะကိုကကိုဟိုဖလဲကြအတွေ့အကြုံလေးတွေနောက်ပြတော့ချင်းချင်းကူညီပေးကြကိုကပေးနိုင်တဲ့ဥစ္စာလည်းပေးလို့ရမယ်သူများလည်းကိုကူညီအလောက်ကန်ခွင့်လန်းလေးပဲဖြစ်ပါပဲပေါ်လာလိမ့်မယ်တစ်ခုခုတော့အဲ့တော့အချင်းချင်းဝေကြမြကြမယ်ဘာတွေဖြစ်တဲ့အခက်အခဲတွေဝင်မြမယ်အကူအညီလေးပေးမယ်အဲ့လိုမျိုးတော့လုပ်ပေးလို့ရပါတယ်အဲ့ဒီဥစ္စာတစ်ခုကတော့ကိုကကိုလောက်ကြပါတော့အဲ့လိုမျိုးတော့ရှိပါတယ်ဟုတ်ပညာသင်ဖို့ပဲရောက်လာရောက်လာစစ်မှုထမ်းရမှာကြောက်လို့ပဲရောက်လာရောက်လာအလုံးလုံးဖို့ပဲရောက်လာသည်ဖြစ်စီပေါ့နော်ဘလို့ပဲဖြစ်ဖြစ်ဟိုဘလို့ပြောမလို့ကျွန်တော်ကတော့ဒီလူတွေကိုမြင်ရတာနဲ့ကျွန်တော်အချိန်မှာသင်တန်းလာတက်တဲ့ကလေးတွေကိုမြင်ရတာနဲ့ပဲအဲကျွန်တော်နိုင်ငံမှာရှိတဲ့နောက်10နှစ်ပေါ့ဗျာကျွန်တော်နောက်10နှစ်လောက်ဆိုရင်ကျွန်တော်နိုင်ငံရဲ့ပညာရေးစီးပွားရေးကဘယ်အရှင်တွေကိုသွားမလဲဆိုတာကျွန်တော်တို့ခံမရတာကိုခက်နေတယ်ဆိုတော့ကမ္ဘာရခက်တော့ဘလို့ပဲဖြစ်ပလိစီအတက်နိုင်ဆုံးကိုရောက်နေတဲ့နိုင်ငံမှာအကောင်းဆုံးဖြစ်အောင်ကြိုးစားကိုနိုင်ငံအတွက်အထောက်အပံ့ဖြစ်တဲ့လူငယ်တယောက်ဖြစ်အောင်ကြိုးစားဖို့ပဲပြောချင်ပါတယ်စစ်မှုရန်ဥရေအတီးပြုလိုက်ပြီးလုပ်ငန်းစဉ်တချို့စတင်အကောင့်ထဲပေါ်လှုပ်ဆောင်လာတာမို့လူငယ်တွေအများကြီးတိုင်းပြည်ကနေစွန့်ခွာခဲ့ကြတဲ့အခါတချို့လူငယ်လေးတွေဟာမိဘရင်ခွင်အရေးအောက်ကနေရုတ်တရက်ခွဲထွက်ခဲ့ကြရတာပါဒါကြောင့်သူတို့မကြုံတွေ့ဘူးတဲ့တိုင်းတစ်ပါးမှာနေထိုင်ရတဲ့အဆင်မပြေမှုတွေအခက်အခဲတွေကိုရင်ဆိုင်ရင်းမတိချာမရေရာသေးတဲ့သူတို့အနာဂတ်တွေအတွက်စံ့ခံစူးစမ်းကြောဖြန်နေကြရတာပါရှင်